ปูหลองในเนียงจีจอกแฟนด้วยนวลเล่ปอคันตาเจ้าก็สร้างแต่มีแต่แค่ยายที่บอกว่ากระดี้ด้วยแต่ก็แม่ที่อะไรเลยแม่แต่แม่ตีด้วยปอมาไปเย็นลุยเย็นเทตาล้วนเล่สีเด็ดดอกคันตาจะเจ้าสายยาดีตามาชีช้ามีนี่มาดอกงาด้วยงาคบีทุกเดือนมีคนด้วยพี่เมียที่พี่ดูเด็ดตีอยู่เลยดอกเนี่ยแต่มูนงาเย่เชี่ยมอ่ะดูดีกว่าจุยจ้าละพี่ยังยืนชงตัวดูเนี่ยนายยืนเปียงท่าดูเลยพี่ในดงหอบพี่แทบไม่เปียวจีงาเล่นเนียงจีโม่ท่าเดียวม
အတွမတက်သားတဲ့ငါရဲ့ဘွားတွေအခက်ဆုံးကြောင်းလားအခက်တွေရတစ်သက်လုံးတောင်းတာတဲ့ရက်တွေများစကြောင်းမျက်လုံးတောင်းကမြေကြာလောင်ရနေတွေ့ခြင်းနေရင်ခွင်ကိုလိုက်စားနေတိတ်တွေထဲမှာစီးမြောင်းနေအတွေ့တွေထဲမှာမြင့်မြုံနေအတိတ်တွေထဲမှာမြင့်မြုံနေအတွေ့တွေထဲမှာစီးမြောင်းနေဒီနေဦးရင်မတရားလူလင်ခမရသူ့လိုအင်ကိုဒီလိုဥသွာပြောဘူးချင်ရှာအွန်တုံမှန်ခုကမုတ်တန်ရိုက်ခက်ခံရသူမှာလူကျင်လို့ကျင်လိုက်ကြလန်ကြသူမြအဖို့ရှင်ယုံနဲ့မမနဲ့ဆံပြမှုတဥပမာတွေမတိုးတဲ့လူသားကောင်းထက်လေးပေါ်ခိုးထွက်ပူလာကျုံငတ်ဦးအော်အော်နဲ့ယူစနာရေးရပြီးသူကနဲ့ပြိုင်းကန်နာသက်ဆန္နာကိုဝိုင်းလျံထားလျက်အမန်တရားကိုဆိုင်းငံမလားအဲ့နေတွေမက်မိတဲ့တိမ့်မက်မှချုံငုံပြီးခုံငယ်ပေါ်တဲ့စပိန်လက်ကန်ထင်းလျက်စိမ့်လက်ချင်ငင်းရွက်တိုင်ကိုချင်းချက်ကင်မဲ့ပေါ်တဲ့စိမ့်နဲ့တရက်မြိုင်အွန်မနဲ့မှမပွင့်နဲ့အိမ်မက်ဟောအဓိကအမန်တရားကိုဂိမ်းစားကန်စော့ညီယာဖန်ယာနာမနွေဦးကန့်ကိုရိမ့်လျက်ရိုင်လောကမှာတိကျမမှန်လာတဲ့မိဘဆန္နာပဲစိတ်ရှိရာရှိသမျှရှင့်မြတ်ပြောဘူးချင်းတရောလူလင်ရတမလို့လောင်ရနေတွေ့ခြင်းနေရင်ခွင်ကိုလိုက်စားနေအတိတ်တွေထဲမှာစီးမြောင်းနေအတွေ့တွေထဲမှာမြင့်မြုံနေအတိတ်တွေထဲမှာမြင့်မြုံနေအတွေ့တွေထဲမှာစီးမြောင်းနေဒီနေ့